အားလုံးပဲမင်္ဂလာပါရှင်အခွင့်အလမ်းတီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အခွင့်အလမ်းတီဗီချန်နယ်ကိုကြည့်ရှုနာဆင်အားပေးနေကြတဲ့ပရိသတ်ကြီးတို့ကိုစောင့်ပါရှင်ကြည့်ကြည့်ရှိတာထားတယ်အလောက်ရှင်တိုင်းကလိုချင်တဲ့တစ်ခုတော့အရေးချင်းဆိုတဲ့စောင့်ပါလေးကိုပြပြပေးကြပါတယ်ဒီချန်နယ်လေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်းတီဗီချန်နယ်ကိုလိုက်ကန်ဆ
အလောက်ရှင်တိုင်းကလိုချင်တဲ့တစ်ခုတော့အရေးအချင်းအလောက်သမားရှာဖွေရမှာHRနဲ့အလောက်ရှင်တွေအဓိကအလေးထားကြတဲ့အရေးအချင်းတစ်ခုကတော့Open-minded ဖြစ်ရမယ်ဆိုတဲ့အချက်ပါပဲလူတယောက်ကဘာလို့Open-minded ပါစံဖြစ်ဖို့အရေးကြီးရတာလဲဆိုရင်တော့ကိုယ့်ရဲ့တကူရေးစားတိုးတက်မှုလောက်ဖို့ကံပတ်တွေနဲ့အစဉ်ပြေတဲ့ဆက်ဆံရေးအပြင်အဖွဲ့အစည်းတစ်ခုလုံးအတွက်ပါအရေးပါလို့ဖြစ်ပါတယ် Open-minded ဖြစ်တဲ့ဝန်ထမ်းတယောက်ကအလောက်ရှင်အတွက်တော့တကယ်ကိုအဖို့တန်သူတယောက်ဖြစ်ပါတယ်အထက်လူကြီးတွေကဝန်ထမ်းကိုတင်ယူလိုစိတ်ရှိသူလားအခက်အခဲတွေကိုရှုထောင့်အသိကနေဖြေရှင်းနိုင်သလားဆိုတာကိုကြည့်တတ်ကြပါတယ် Open-minded ရှိတဲ့သူတွေရဲ့အားသာချက်ကလူတွေရဲ့မတူညီတဲ့နောက်ခံအနေအထားယဉ်ကျေးမှုတွေကိုနားလည်ပေးနိုင်ခြင်းမှာဒီလိုနားလည်ပေးနိုင်ခြင်းကအလုပ်ထဲကလူတွေနဲ့ဆက်ဆံရေးမှာပိုအဆင်ပြေစေပါတယ်လူတယောက်ကOpen-mindedဖြစ်ပြီးတော့တစ်ဖက်သားကိုလေးစားမှုပေးတတ်တယ်ဆိုရင်သူ့ရဲ့ ပြောဆိုထောက်ခံပေးသူတွေလည်းတိုးလာမှသိကြပါတယ်သူတို့ရဲ့ပြုလွယ်ပြောင်းလွယ်အရေးအချင်းကလည်းအခွင့်အလန်းတွေကိုဖန်တီးပေးပါတယ်ပညာရဲ့အသစ်တွေကိုသင်ကြားလိုစိတ်သင်ယူလိုစိတ်ရှိတာကြောင့်လုပ်ငန်းခွင်တွေကတခြားသူရဲ့အလုပ်တွေကိုလည်းအများကြီးကူညီပေးနိုင်ကြပါတယ်ဒီလိုအရေးအချင်းကြောင့်အခွင့်အလန်းတွေပွင့်လာကြပါတယ်သူရဲ့လက်ရှိလုပ်နေရတဲ့အလုပ်ကသူ့ရဲ့ passionate、သူ့ရဲ့ talent မဖြစ်သေးဘူးဆိုရင်တော့မန်နေဂျာကသူ့ကိုမှတ်မှတ်တင်တင်ရှိနေတာမို့သူ့ရဲ့ passion နဲ့guide အလုပ်နေရာတစ်ခုရှိလာတဲ့အခါနေရာပေးထောက်ခံပေးဖို့အသင့်ရှိနေတတ်ပါတယ်အစုအဖွဲ့နဲ့လှုပ်ဆောင်ရတဲ့အခါမှာလဲOpen-mindedဖြစ်ဖို့ကအရန်အရေးကြီးပါတယ်နားထောင်နိုင်စွမ်းပူးပေါင်းလှုပ်ဆောင်နိုင်စွမ်းသဘောထားမတူညီမှုတွေကိုနားလည်ပေးနိုင်စွမ်းနေမရှိရင်အစုအဖွဲ့နဲ့လှုပ်ဆောင်ဖို့ဘလို့မှမဖြစ်နိုင်ပါဘူး Open-minded ဖြစ်တဲ့သူလားတကယ်လို့ကိုယ့်ရဲ့အလုပ်ခွင့်မှာရော Open-minded ဖြစ်တဲ့သူတွေကိုမြင်ဘူးတယ်ဆိုရင်တော့ဒီဗီဒီယိုလေးရဲ့ comment box ထဲမှာ comment လေးပေးပြီးတော့ဆွေးနွေးပေးခဲ့ကြပါဦးနော်ကြည့်ရှုနားဆင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်